မြန်မာကုန်းဆောင်ဂျိုရှိုဗန်နဲ့ဂျပန်နိုင်ငံသားတက်ဆူရိုထိုင်ရာတို့ရဲ့အော်ဒီကွန်တွေကထိတ်တိုက်တွေ့ဆုံမှု UFC လောကမှာမြန်မာနိုင်ငံရဲ့ဂုဏ်သိက္ခာဆောင်နေတဲ့ The Fearless ဂျိုရှိုဗန်ကိုအားလုံးပဲသိကြမှာပါမြန်မာပြည်သားချင်းတိုင်းသားလေးဂျိုရှိုဗန်ဟာဆိုရင်ချင်းပြည်နယ်ကနေအမေရိကန်နိုင်ငံကိုပြောင်းရွှေ့အခြေချခဲ့ပြီးတော့လမ်းဘေးရန်ပွဲတွေကနေသူ့ကိုလောင်ပြောင်နိုင်ချင်းစော်ကားခံရတာကနေပြန်လည်တိုက်ခိုက်ရင်းနဲ့အခုဆိုရင် UFC ရဲ့အောင်မြင်တဲ့ချန်ပီယံကစားသမားတစ်ယောက်ဖြစ်လာခဲ့သူပါဂျိုရှိုကတော့သူ့ရဲ့ပြိုင်ဘက်တက်ဆူရိုထိုင်ရာကိုအခုလိုစိန်ခေါ်ထားပါတယ်ငါတော့အဆင်သင့်ပဲဘယ်သူကတကယ်ချန်ပီယံဖြစ်လဲဆိုတာဒီပွဲမှာပြကြတာပေါ့လို့သူကယုံကြည်မှုပြည့်နဲ့ပြောဆိုထားတာပါဂျိုရှိုကသူ့ရဲ့ငကိုပီဇာအတိုင်းပဲကြောင်ရုံတုံလုံးမှုလုံးဝမရှိဘဲနဲ့ခိုင်မာတဲ့စိတ်ဓာတ်နဲ့ခပ်ပြုံးပြုံးသာအောင်ပွဲကိုစားလောင်နေသူတစ်ယောက်ပါတပတ်ကတက်ဆူရိုတိုင်ရာကတော့ဂျပန်နိုင်ငံရဲ့ထွန်းသစ်စကျဲပွဲတစ်ပွဲမှာသူကလည်းရှုံးပွဲမရှိသေးတဲ့စံချိန်နေနဲ့တူအားကောင်းတဲ့နဗန်းစွမ်းရည်ရှိသူဖြစ်ပါတယ်ဒါရာကဂျိုရှိုဘန်ကိုစကားစစ်ထိုးတဲ့အခါမှာအခုလိုပဲလေတိုက်လာပါတယ်မင်းရဲ့နောက်ဆုံးပွဲကရန်တိုလွန်းနေမင်းကန်ကောင်းလို့နိုင်ခဲ့တာငါသိပါတယ်ငါတို့ဒီပွဲမှာဘယ်သူကပိုတော်လဲဆိုတာပြရလိမ့်မယ်ချန်ပီယံစစ်ကငါပဲဖြစ်လိမ့်မယ်ငါရဲ့အိမ်မက်ကလည်းချန်ပီယံဖြစ်ဖို့ပဲလေမင်းကတော့ငါရဲ့ချန်ပီယံအိမ်မက်